ديرو چنو منيگا زکات کے مسئلہ ری تیم جا نی دے ديرو زکات کا نو چنو رو ما شی دے شوی اپو ما زکات ٹھوکا مے ngwi اپو ما زکات ٹھوکا مے کون یاں کون وے پیسی ری اے اپو ما زکات ٹھوا ديرو شوی شی دے شوی جی تت تت شی دے سو یین نو 90 نے شوی جی تت تت شی دے سو یین نو 9 ڈالا گوے نو 9 چے 4 بے تیوی تچھن پھے ngwi ji be tat tat shi yin no 90 ne 2 dollar kwe ari ye kala tambu ko le be ulama tadana pinya shin mya apwe ga 4,8,500 su bi chinya tha bi phit di lo lu tyaok si ma ga no 4,8,500 tu lat the ma ngwi pu ngwi shan shi de su saung tha da shi de so lo shin ari lu zakat thauk ga do zakat thauk ko thauk ga do me ari lu no di lo di bat khin ma myo ni lu dan sa ri de ma နော်မြို့ပေါ်ကလူတွေပေါ့နော်မြို့ဆုံမြို့ဖျားတော့မပါဘူးနော်အများစုလူလူမှငွေ 4-5 သိန်းကတော့စုမိထားကြတာကြီးပဲနော်တချို့တွေပြောတယ်နော် 4-5 သိန်းရှိရင် 4 သိန်း 9,000 လောက်ရှိရင်ဇကတ်နော်ထုတ်ရတော့မယ်ဆိုတော့နော်ဒီတော့ဇကတ်ထုတ်ရမယ့်သူတွေအင်မတန်များကုန်ပါပေါ့ဇကတ်စားတိုက်တဲ့သူတွေလည်းများကုန်ပါပဲတချို့ကထပ်ပြီးစောဒကတက်တယ်ဆရာတဲ့ 4 သိန်း 9,000 လောက်ရှိုံနဲ့လူတယောက်အဆင်ပြေတယ်ပြောလို့ရအစင်ပြေတယ်ပြောလို့မရသေးဘူးပြီးကြတော့သူကဇကတ်တောင်ထုတ်ရမယ်ဆိုတော့နော်ဖြစ်ကောဖြစ်သင့်ပါမလားနော်တကယ်တကယ်ပြန်ကြည့်ရင်လည်းပဲနော်လူတယောက်ငွေပူရှရီယတ်ကပြောထားတာကကျွန်တော်တို့ရဲ့လိုအပ်တဲ့ပစ္စည်းတွေကထုတ်ခိုင်းတာတော့မဟုတ်ငွေပုံငွေရှံနော်လူတယောက်၄-၅သိန်းစုမိတယ်ဆိုရင်လည်းပဲဒါသူဒီအစင်ပြေနေခြင်းရဲ့လက္ခဏာတစ်ခုပဲနော်အစင်မပြေဘူးဆိုတာဒီလိုလူသူဒီနေ့စားပြီးမနေ့ပြန်စားဖို့မတိကြဘူးနော်သူ့ဝင်ငွေကိုသူမလောက်မငှချီတာချစ်ကုန်ပြီးတော့သုံးနေရငွေ 4-5 သိန်းစူးလိုက်မိနိုင်ခြင်းဒီအဲ့ဒါအစဉ်ပြေခြင်းရဲ့လက္ခဏာတွေကတကုနော်ဒီတော့အဲ့ဒီလောက်အစဉ်ပြေပြီဆိုရင်လူတယောက်ဇကတ်ထုတ်ဖို့တောင်းဝန်ရှိသွားဒါကြောင့်ကျွန်တော်တို့ဒီဘက်ခေတ်တွေမှာဇကတ်ပေးတဲ့နေရာမှာလည်းပဲအင်မတန်စီစစ်ဖို့လိုအပ်ဘာစီစစ်ဖို့လဲကိုယ်စီလာလိုက်တဲ့လူတယောက်ကနော်သူ့စီမှာသူ့ရဲ့နောက်ွယ်မှာငွေ 4-5 သိန်းစုထားလားမစုထားဘူးလားဆိုတာကျွန်တော်တို့မအတိအကျမသိနိုင်ဘူးဥမာဖြစ်အမျိုးသမီးတယောက်အမျိုးသမီးတွေဆိုရင်များသောအားဖြင့်ရွှေငါးမူသားတစ်ချက်သားတော့သူတို့စုထားမိတတ်ကြတာပဲတမတ်မှငွေ 4-5 သိန်းတသိန်းရလဲသူတို့စုထားတတ်ကြတာပဲအဲ့နှစ်ခုပေါင်းလိုက်ရင်သူကပြန်အောင်ထုတ်ရမယ်သူဖြစ်သွားပြီသူစားထိုက်တဲ့သူမဟုတ်တော့ဒီတိုင်းပဲယောက်ျားလေးတွေဆိုရင်လည်းပဲနော် 4-5-6 သိန်းရတော့ရှိတတ်ကြနော်စုထားမိတတ်ကြဒီတော့အဲ့ဒီလောက်ရှိနေပြီဆိုရင်သူစားထိုက်တဲ့သူမဟုတ်တော့ဒါကြောင့်ဇကာပေးမယ်ဆိုရင်နော်ရှရီအတ်ကဘာပြောထားလဲဇကာကိုကျွန်တော်တို့ပေးတဲ့နေရာမှာငါစီကငွေထွက်သွားရင်ပြီးရောဆိုပြီးလွေလင့်တကူမလုပ်ရဘူးဇကာပေးတဲ့သူအပေါ်မှာဒါလေးတောင်းဝန်ရှိတယ်ငါဇကာကိုယူထိုက်တဲ့သူတွေစီကိုငါသွားပြီးတော့ပေးမယ်နော်ကျူးသာပြီးရှာရနော်အဲ့ဒါကြောင့်မလို့သာသနာသာသနာပညာရှင်တွေတင်ပြတယ်အကောင်းဆုံးကပါလေအကောင်းဆုံးကကုဆွေမျိုးသားချင်းတွေကလူတွေကိုဇကာပေးအဲ့ဒါအကောင်းဆုံးနော်လူတယောက်ကကုဆွေမျိုးကုဆွေမျိုးတွေကိုကြည်သွားမယ်ကုနီးစက်တဲ့သူတွေကိုကြည်သွားမယ်ဆိုလို့ချင်းနော်အဲ့ဒီလိုနဲ့လူတိုင်းအစဉ်ပြေသွားမှာပဲဘာကြောင့်လဲဆွေမျိုးသားချင်းနီးစက်တဲ့သူဆိုတာသူ့အခြေအနေကိုသိတယ်နော်အခုအဝေးအိမ်ကနေလာတောင်းတဲ့သူတယောက်သူ့ဘယ်မှာနေလဲလဲမသိဘူးသူ့နောက်ကျောင်းလဲမသိဘူးသူ့ဘာလုပ်လုပ်လဲလဲမသိဘဲနဲ့ကိုကပေးလိုက်ရတော့ဒီမှာဇဝေဇဝါရှိနေတယ်ပြောလို့မရဘူးသူ့အတွင်းထဲမှာရှိနေရင်ဘယ်လိုလုပ်နော်နောက်ပြီးတော့ဇကာဆိုတာကနော်စင်းရဲသားရဲ့ဟက်ဖြစ်နော်အခုဒီဘက်ခင်မှာဘာဖြစ်နေလဲဆိုတော့နော်ချမ်းသာတဲ့သူကပူချမ်းသာခြင်းလို့ဇကာလိုက်တောင်းတာရှိသေးတယ်ချမ်းသာတဲ့သူကပူချမ်းသာခြင်းလို့မနေ့တနေ့ကကျွန်တော်ကိုလူတယောက်မစ်အလာမေးရဲ့နော်သိန်း80ရှိတယ်တဲ့ဒါပေမဲ့တက္ကစီလေးတစ်စီးထောင်ခြင်းနဲ့တဲ့သိန်း30-40လောက်လူးနေတယ်အဲ့ဒါဇကာယူဖို့တဲ့သူကလာပြောတာနော်သိန်း80ကရှိသေးတယ်နော်သိန်း30-40လောက်လူးတယ်တက္ကစီတစ်စီးထောင်မှုဇကာယူခြင်းနဲ့တဲ့ကျွန်တော်ပြောတယ်သိန်း80လောက်ရှိပြီးတဲ့နောက်ဘလို့လို့ဇကာယူလို့ရအာ तू ကမဟုတ်ဘူးတဲ့ကျွန်တော်ဟိုပုံစံနဲ့ယူလို့ရတယ်လို့ဘသူကပြောတယ်ဘယ်ဝါပြောတယ်စသဖြင့်ပြောတာပေါ့နော်ဒီလိုပြောတော့ကျွန်တော်သူ့ကိုပြောပြတယ်ဟိုပုံစံဒီပုံစံရှိတာတော့မှန်တယ်ဒါပေမဲ့သိန်း80ရှိတယ်ဆိုတာဘယ်တော်တော်ကြီးအစဉ်ပြေနေတာနော်သိန်း80နဲ့ကားမထောင်တော့မှတခြားစီးပွားအလုပ်လုပ်လို့ကြိုင်လို့ရသေးတယ်နော်ဒီလိုဒီလိုသိန်း80ရှိတဲ့သူတယောက်ကဇကာယူနေမယ်ဆိုတော့မရှိတဲ့သူတွေအများကြီးကဘာသွားလို့ရတော့လေးစားအတင်မိတ်ဆွေညီတော်များခင်ဗျာသူကလည်းယူမှနည်းနည်းပပယူမှမဟုတ်သိန်း30-40လောက်လူချင်းသေးတာကားမှသူထပ်ဖြည့်ဖို့အတွက်ဒီတော့အများကြီးမှာဟောလမှာဒီလိုလူတွေရှိနေတယ်ချမ်းသာပြီးတဲ့သူကနော်ချမ်းသာတယ်ဆိုတာအစဉ်ပြေပြီးသားသူကချမ်းသာဖို့အတွက်ဇကာတောင်းတယ်အဲ့ဒီလိုတောင်းပေးမရှိဘူး
No masala yaro hupong dana pilu pai, dibong dana pilu pai, si gong si. Time cenderu pire ni amaro. Sire du di amyaji be. No amyaji di janggung biu mani ni re du. Umar si neri tay mayau pure du. No engga ni sengga ni tay api macam pure du rega. Yaman engga awam masih le musalman ni ge cini dalau timi kong bi mama ho. ตะเกะตะเกะนะญาติเนี่ยอวันหูเนรีน้อยัวรีมามุสลิมนี่แกอฉีนี่ตะเกะตะเกะกูซินเยเดมุสลิมนี่ดูเนตีเวน้อจนรุน้อเบ็บบัดดิบารียောက်เองน้ออิมรันซินเยเดยัวรีชีดโลตะชุดยัวรีมาซินอาลีเนยะลากะตะลาลงนี่มาฮาฟิซอะตันตีนามูลีโมชุน้อมูลีโมชุฮาฟิซอะตันตีนเนี่ยเสียเตียวเยลากะต้อมมีจิโรลีตองฮะลีตองลีตองเนี่ยบลูซาเลยตูပြောတယ်လီတောင်းနဲ့ तू อ่ะ तू တော့ဖြစ်သွားတာပဲเนาะบลูซาเลยတော့စဉ်းစားလို့တော့မတတ်တော့เนาะဒါပေမဲ့အစ်စီယာအဲ့ဒီမော်ဒီဆက်လာကတလားလုံးမှလီတောင်းเนาะလီတောင်းဆိုတော့ယွာကလူတွေမပေးနဲ့တချို့ဒီလိုယွာတွေရှိတယ်ကျွန်တော်တို့နေမှာเนาะမော်ဒီဆက်ကစာလေးတင်ပြီးွားရင်မနဲ့ကြရင် तू သေးပြုတ်လဲရောင်းသေးတယ်နော်သူ့ဝမ်းတထွာတော့သူ့အတူပြန်ရှာစားရသေးတယ်နော်ယောဂလူတွေစင်းရတာနော်ကျွန်တော်တို့ပြောတာဗောယောဂလူတွေတယောက်တထောင်သည်စုလိုက်ရင်တော့မှနော်လူ30ဆိုရင်3000ဖြစ်သွားပြီဆရာကအဲ့ဒီလကတော့မပြေမဟုတ်ဘူးအဲ့ဒီယောဂလူတွေတယောက်တထောင်စုဖို့တော့မလွယ်ဘူးနော်အားလုံးဒီနေ့ရှာလိုက်တယ်5 6 8 10 000နော်ကျွန်တော်တို့ရန်ကုန်လူမဟုတ်ဘူးလေရန်ကုန်မှာလူတယောက်ဆိုင်တစ်ဆိုင်မှာအလုံးလုံးရင်တရက် 5 000ပြေးမလို့နော်ဟိုမှာလေထဲမှာတနေ့ကုန်အလုံးလုံးမှာ900 600 800ရတာနော်ရိုးရွာတွေဟိုအတွင်းအတွင်းအတွင်းနေရာတွေထဲမှာနော်အဲ့လိုနေရာတွေအများကြီးရှိကျွန်တော်တို့ကမြို့မျက်စိနဲ့ပဲတိုင်လို့မရနော်တလောကမိတ်ဆွေတယောက်ကိုပြောပြတယ်ဒီလိုဒီလိုအခြေအနေတွေအများကြီးရှိတယ်ဆိုတော့ तू ကယုံတော့မယုံဘူးနော်ယုံတော့မယုံဆိုတော့မြို့ပေါ်နေတဲ့သူကနော်တော်ယုံယုံမှာမဟုတ်ဘူးဒီအခြေအနေတွေကိုနေဒီမှာကအင်မတန်မှကိုပဲဝင်းဝင်းနေတာနော်ကျွန်တော်တို့မြို့ပေါ်ကလူတယောက်ကိုသွားပြောကြည့်နော်တရက်တလောက်ကို3000နဲ့မိသားစုစားလို့ရမလားဆိုသူပြောမယ်တလောက် 3000 ငါအိမ်မှာတရက်တောင်စီးဖို့ 3000 ကုန်တယ်ဆိုပြီးတော့ဒါပေမဲ့အဲ့ဒီ3000ပတ်စံကနေကလူအတွက်နေဆိုတာကနေအမျိုးပေါ်ကိုပြောတာဟိုရွာတွေကိုအတွင်းထဲကလူတွေအတွက်တလောက်စီးဖို့ဖြစ်ရင်ဖြစ်သွားလေးစားအတန်မိတ်ဆေနေအောင်များခင်ဗျာဒါကြောင့်စင်းရတဲ့သူတွေတကယ်လိုအပ်တဲ့သူတွေနော်ဒုနေဒီပဲသူတို့တွေကိုရှာပြီးတော့ကျွန်တော်တို့ရဲ့ဇကာသိသုံးဆွဲရအဲ့ဒီတိုင်းနောက်တစ်ချက်ကနော်ဇကာထုတ်ဖို့အတွက်ကျွန်တော်အုံနာတင်ပြခဲ့သလိုရွှေငွေဥစ္စာနော်ရှရီအတ်တရားတော်မှာဆော့ကာရဲ့အမျိုးအစား၃ခုရှိတယ်၃ခုရှိတယ်တစ်မျိုးကဆော့ကာကဖရတ်ဆတ်ကာနော်ဖရတ်ဆတ်ကာဒီဇကာကိုပြောတာဇကာတိဘဒုအပေါ်မှာတောင်းရှိသွားလဲအဲ့ဒီလိုအတွက်ဖရတ်နော်နောက်တစ်မျိုးကဝါဂျစ်ဆတ်ကာဝါဂျစ်ဆတ်ကာကစုစုပေါင်း၃မျိုးရှိတယ်တစ်မျိုးကကုရ်ဘန်နီကုရ်ဘန်နီလူတယောက်ကုရ်ဘန်နီလုပ်ဖို့တောင်းအောင်ရှိတယ်သူကုစီမှာကုရ်ဘန်နီလုပ်တယ်အဲ့ဒါဝါဂျစ်တောင်းအောင်သူအတွက်ဝါဂျစ်ဆတ်ကာဒီတိုင်းမဲ့ဆဒကတ်ุลဖိတ်ရ်အစ်နီမနမပီရဲဆဒကာယီဖိတ်ရ်နော်အဲ့ဒါဒီလေဝါဂျစ်ဆတ်ကာဖိတ်ရာပီးခြင်းနော်ဒီတိုင်းမဲ့နောက်ထပ်ဝါဂျစ်တစ်ခုကနော်လူတယောက်က तू နဇာကိုလိုက်တယ်ငါအိမ်မှာငါသားလေးနေမကောင်းဖြစ်နေတယ် तू နေပြန်ကောင်းသွားရင်ငါပတ်စံတသိန်းလူမယ်လို့မဆိုရင်နွားတကောင်လူမယ်နဇာကိုလိုက်တယ် तू ကလေးနေကောင်းသွားတယ်အဲ့ဒီအချိန် तू အတွက်ဒီနွားလူဖို့ဒီပတ်စံတသိန်းလူဖို့ဝါဂျစ်ဖြစ်သွားပြီလူကိုလူကနော်နဇာကိုလိုက်တယ်ချိုးပြီးကိုလိုက်တယ်အဲ့ဒါကဝါဂျစ်ဆတ်ကာနော်ဒီတော့ဖရတ်ဆတ်ကာရဲ့ဝါဂျစ်ဆတ်ကာရဲ့နောက်တစ်ခုကနဖီလ်ဆတ်ကာနဖီလ်ဆတ်ကာကတော့အင်မတန်ရိုးရိုးရှင်းရှင်းပဲကျွန်တော်မှဘာမှရည်ရွယ်ချက်တွေရည်စူးထားတာတွေမရှိဘူးစိတ်ကူးပေါက်လာတယ်လူချင်းတန်းကျင်လာတယ်လူလိုက်တယ်အဲ့ဒါနဖီလ်ပဲနော်ကျွန်တော်လူချင်းတန်းနောက်ဆုံးနော်ကို့မိတ်ဆွေကိုခေါ်ပြီးတော့ဆိုင်မှာမုတ်ဝဲချွေးလိုက်တယ်အဲ့ဒါလည်းနဖီလ်ဆတ်ကာပဲကို့အိမ်သူအိမ်သားတွေကိုခေါ်ပြီးမုတ်ချွေးလိုက်တယ်အဲ့ဒါလည်းနဖီလ်ဆတ်ကာပဲနော်ဆတ်ကာဆိုတာကလူတန်းချင်းအကုန်လုံးကိုဆတ်ကာလို့ခေါ်နော်ဥမာဖြင့်ကျွန်တော်တို့ကထင်ကြတယ်ဟာဆော့တကာဆိုတာစင်းရဲတော့ပြီးတဲ့ပုစံအဲ့ဒီလိုမဟုတ်နော်ရှရီယတ်ကဟာဒီသ်တွေကိုကျွန်တော်လေ့လာကြည့်တမန်တော်မြတ်ကြီးအမိန့်ရှိတယ်ကိုယ်ဇနီးတဲ့ကိုယ်အမျိုးသမီးကိုထမင်းတက်လို့ခွန်ကျွေးတာတော့အဲ့ဒါဆတ်တကာပဲလူတယောက်ကိုပြုံးပြီးဆက်ဆံတာအဲ့ဒါဆတ်တကာပဲအားလုံးဆတ်တကာနော်ဆတ်တကာဆတ်တကာဆိုတာဆတ်တကာထဲမှာအစ်င့်နေကွဲသွားတယ်ဒါပေမဲ့ကိုယ်ကစီကနေနောက်တယောက်ကိုပေးဆက်မှုပြုတ်လိုက်တာမှရင်အကုန်ဆတ်တကာပဲနော်ဒီတော့ခင်ပွန်းတဲ့တယောက်ကကိုယ့်ရဲ့အိမ်သူအိမ်သားဇနီးတွေကိုမုတ်ဖူးပေးတယ်အဝေဖူးပြီးတယ်စားဖို့တောက်ဖို့တွေပြီးနေတယ်ဒါလည်းဆော့တကာပဲနော်ဒါလည်းဆော့ဒါလည်းကိုရရောမှုတစ်ခုကိုကိုတုတ်ဖို့ပြတာနေတာပဲနော်ဒီတော့ဆော့တကာရဲ့အစင်အတန်းတွေကွာဝါတယ်နဖီလ်ကဝါဂျစ်ကနော်ဖာရတ်စ်က
เนาะดิรเนาะตะคะตะกะจนเราโกลุเตสัตกะบาเลเลตีบ่โลเดเนาะจนเราจ้องนี่มาซะยังตะชู่เมษวยฤษีเดสิทธิ์ฤนวาฤลาปีเดไปเนาะสัตกะปีดาတော့မှန်တယ်ဒါပေမဲ့ဘာစัตกะလဲမိတယ်နဖိလ်အတွက်ပြောွားချက်သူမသိဘူးဘာစัตกะလဲမသိဘူးเนาะဒီညမှာကျွန်တော်တို့သိရကျွန်တော်ဥနာပြောပြသလိုပေါ့ယေရှုထားတယ်ငါဒီကိစ္စအောင်မြင်ရေနွားတကောင်ပြီးမယ်စိတ်တကောင်ပြီးမယ်တကယ်အောင်မြင်သွားတယ်အဲ့ဒီအချိန်သူ့အပေါ်မှ
ဒီနှစ်ခုကလူတဲ့သူလဲကွဲဖို့လိုအပ်တယ်လို့သုံးတဲ့သူလဲအလူလက်ခံတယ်ဆိုတာကိုသူကပြောတယ်။ဒီနှစ်ခုကလူတဲ့သူလဲကွဲဖို့လိုအပ်တယ်လို့သုံးတဲ့သူလဲအလူလက်ခံတယ်ဆိုတာကိုသူကပြောတယ်။နော်နှုံးမဆူရင်လည်းပဲနော်ရှေ့မှာလုံးမယ်အလုပ်တစ်ခုမအောင်မြင်မြင်ပြီးပါစေဆိုတဲ့ရည်ရွယ်ချက်နဲ့ဒီတိုင်းပဲနော်သွားပြီးတော့လူတဲ့ပေးကန်လိုက်တယ်အဲ့ဒါကနတ်ဖီလစ်ဆတ်က နော်ဒီနှစ်ခုကလူတဲ့သူလဲကွဲဖို့လိုအပ်တယ်လို့သုံးတဲ့သူလဲအလူလက်ခံတဲ့သူလဲကွဲကွဲပြတ်ပြတီးဖို့လိုအပ်။ဘာကြောင့်နော်ကျွန်တော်တို့ဖာရတ်ဆတ်ကဇကာတ်တီဇကာစားထိုက်တဲ့သူကိုပဲပေးလို့ရတယ်လူတွေကပေးလို့မရဘူးကျွန်တော်တို့တီးတိုင်းပဲနော်ကုရ်ဘာနီကဝါဂျစ်ဆတ်ကာကုရ်ဘာနီလဲကုရ်ဘာနီရက်၃ရက်အတွင်းမှာဇဘာလုံးမှကျွန်တော်တို့စားလို့ရတယ်တတိယတစ်ကြွေတည်းကိုကျွေးလို့ရတယ
ကုန် တကောင်လုံး ကျွန်တော်တို့ တီးခွင့် မရှိတော့ ဒီ တိုင်းပဲ တတိ တကြွယ် တွေကို ကျွေးခွင့် မရှိတော့ တော့ ဒါက ကော်ဘန်နီရဲ့ အမိတ် ဒီ တိုင်းပဲ သတ္တကရေ ဖိသင် သူလီ လဲ ဝါဂျစ် သတ္တကာ ဖြစ်တဲ့ အတွက် သတ္တကရေ ဖိသင် ကို လဲပဲ သူ စင်းရဲ ကို ပဲ ပေးရတယ် တော့ ချမ်းသာတဲ့ သူ ပေးလို့ မရအောင် ကို အိမ်မှာ ရှိတဲ့ သားသမီး ပေးလို့ မရအောင် ဒီ တိုင်းပဲ ကျွန်တော်တို့ နဇရ် ဂေ သတ္တကာ သတ္တကရေ ဝါဂျီ ပါတယ် အခုနော် ကျွန်တော် ပြောသလို ယေရှုထားတဲ့ အောင်မြင်လို့ ပေးတဲ့ သတ္တကာ အဲ့ဒီ သတ္တကာ ကလဲ သူ စင်းရဲ ကို ပဲ ကျွေးရ နော်အဲ့ဒီသတ္တကာကိုချမ်းသာတဲ့သူတွေစားလို့မရအောင်နော်အစဉ်ပြေတဲ့သူတွေစားလို့မရအောင်ဇကတ်စားထိုက်တဲ့သူစင်းရဲတွေဒါလင်းသတ္တကာရေးဝါကျေပါကိုစားလို့ရအဲ့သတ္တကာရေးနာဖီလာကြတော့အဲ့လိုမဟုတ်တော့ကြိုက်တဲ့သူစားလို့ရတယ်ကိုလည်းစားလို့ရတယ်ကိုမိသားစုလည်းစားလို့ရတယ်တတိလည်းစားလို့ရတယ်စင်းရဲသားလည်းစားလို့ရဒါကြောင့်ကျွန်တော်တို့နော်ဒီတိုင်းကြားကာလတွေမှာလီလာတစ်ခုလူမယ်သတ္တကာတစ်ခုလူမယ
واجب صدقاء لو بيوملا نفل صدقاء لو بيوملا نو اي واجب صدقاء سوين كوية بيكام هو دي سين دا اتوى تالين تيتان شكا نو نفل صدقاء سوين نو كوية بيكام هو اللو سيسي سيا ملو رو دودان ساتون ويشي دوار نو ديلو بي نو چنلو صدقاء مالي نيات لو ات نو فرس صدقاء ري نه واجب صدقاء ري ما نيات لو ات اما في زكاة بيري لوتيو نيات بابي بيام قرباني لو دي لوتيو نيات بابي لو گام صدقاء فتر بيري لوتيو نيات بابي بيام تي تايم مين نظر اتوا صدقاء لو دي اري مالي نيات بام يا الله بيكي ساما نظر كوتا لو اري اتوا نه چنم يو تي صدقاء بي باري نيات با نا في لا مارو نيات ملو اما في چنو اپين صدقاء واري مسكين تيو تي رنگو اتا تام لو لائك دي اري ما باما نيات ملو صدقاء نا في لا ما نيات ملو نو نيات سورا گارو دلاو بيكو با اتوا لو نيري با گو لو نيري داگو کو سي تيما يسو تاين ارا نيات کا لون لاو با نو بيرو چنو رو زكاة ثوته اخاما نو تيسي او ساري رو شي دي تايمه اري بيسي او ساري کو بهي زي نه دو ملي نو چنو رو کالا پاو زي بو ٹوچھ بيرو زكاة ٹھوگا اوما جي لو تيو سي ما شوي 30 دا شي اري شوي 30 دا کو تو بهي کي کا وے ٹھا دا لے سرو لون گے ري اني 40 ايين شوي دجتا 6000 کي کا وے ٹھا دا نو گا وے رون گا دجتا 6000 مے 30 دا 6000 سو بي زكاة زكاة بيرو ميو تو وے رون گا 6000 نے وے دا مان نے اگو کالا پاو زي بلاو شي لے شوي دجتا 8000 گوي سو 8000 گوي نے ٹپ بيرو لو وا ဒီတိုင်းပဲအခန်းနေမြေရင်းနဲ့ဆောတကဇကာထုတ်မယ်ဆိုရင်လည်းပဲနော်ကိုဘေရုံးကဝယ်လေအဲ့ဒီဈေးကအဓိကမို့ဟာငါနော်ငါဝယ်တော့ဒါ3300နဲ့ဝယ်ထားတာနော်3300ပေါ်မှာပဲတွက်ပြီးဇကာထုတ်လိုက်မယ်မရနော်ကာလပေါ့စီအဲ့ဒီ3300နဲ့ကိုဝယ်ခဲ့တာမှန်တယ်အခု3300တန်သွားပြီဆိုရင်3000အပေါ်မှာဇကာထုတ်ကကာလပေါ့စီအပေါ်မှာပဲဇကာထုတ်ကဒီတိုင်းပဲဇကာထုတ်ဖို့အတွက်တနစ်ပြည့်တယ်ကြည့်တယ်ဆိုတာကလည်းစထုတ်မဲ့သူအတွက်ပဲကြည့်ရနော်ဥမာကြည့်လူတယောက်သူကနှစ်တိုင်းဇကာပေးနေကြလူနော်သူ့မှာတော့အများကြီးမချမ်းသာဘူးသူရှိလောက်နော်ရှိသူမဲစုလေးကိုသူနှစ်တိုင်းဇကာထုတ်နော်သူ့ရဲ့ဇကာထုတ်တဲ့အခါရက်ကဥမာပြည့်ရမဇန်15ရက်တိုင်းသူဇကာထုတ်တယ်ထားပါတော့နော်အဲ့ဒီလိုနဲ့တိုက်တိုက်ဆိုင်ဆိုင်ပါရှိလေရမဇန်14ရက်မှာသူအမွေရပြီးတော့သူ့စီမှာပတ်စံက3300လောက်ရှိသွားတယ်ဆိုလို့ရှိရင်အဲ့ဒီတရက်ကျူပြီးရောက်လာတဲ့ပတ်စံအတွက်ဇကာထုတ်ရမလားထုတ်ရထုတ်ရဘာရှိလို့လဲအဲ့ဒီမှာတနစ်ပြည့်စရာမလိုဘာကြောက်လဲသူဒီနှစ်တိုင်းဇကာထုတ်နေတဲ့သူဖြစ်လို့တနစ်ပြည့်တယ်မပြည့်ဘူးစောင်းရမှာကအခုမှစထုတ်မဲ့သူအတော့ပဲစောင်းရ
เนาะฮะจนอะยินนิดตรงกะชีสุเมสุเลโกทุ่งเดตาม่านเนี่ยเนาะนิดใต้สกัดทุ่งนี่เดตูอะตั่วตะยะมะเปียวเนี่ยสกัดมะปี้กินนายีบ้ายอะโลจูบี้วนลายเองแหละไอ้ปะสันอะโปมาสกัดตั่วมาเปตูดีดานิดใต้สกัดทุ่งนี่เดตูเตี่ยวผิดเดตั่ว เอดิโลเลชีเดตูมาเนาะตูดีรัมซันสังฆายะนี่ဆိုရင်အများကြီးရှိနေတယ်ဒါပေမဲ့14ရက်နေမှာအများကြီးပိုင်ဆိုင်မှုတွေနှုတ်ဆန်ဖြစ်သွားတယ်เนาะအဲ့ဒီလိုဆိုရင်လည်းပဲအဲ့ဒီပိုင်ဆိုင်မှုတွေအတွက်ထုတ်เสียမလို့တော့သူဘေးနေမှာအမြဲထုတ်နေလဲအဲ့ဒီနေ့ရဲ့ပိုင်ဆိုင်မှုအပေါ်မှာပဲမှုတည်တယ်နောက်ထပ်မစအလာတစ်ခုကเนาะကျွန်တော်တို့เนาะရှေ့ရာရှိတယ်เนาะလုပ်ငန်းတော့မရှိဘူးဒါပေမဲ့
ဒီမှာဆိုရင် stock share တွေရှိတယ်အဲ့ဒီမှာသွားပြီးပါဝင်တာတဲ့နော် share တွေထည့်ထားတယ်ဝယ်ထားတယ်ဆိုရင်လည်းပဲဒီမှာဘာနီယက်နဲ့ဝယ်ထားတာလဲတချို့က share အလုပ်လုပ်တယ်ဆိုတာက share တွေဝယ်မယ်ပြန်ရောင်းမယ် share အယောင်းဝယ်နေသူပတ်စံရှာနေတာအလို့ဆိုရင်တော့သူ့ရဲ့ share တွေအားလုံးရဲ့တန်ဖိုးပမာဏအပေါ်မှာသူစကားထုတ်ကနော်အဲ့ဒီမှာလည်းပဲသူမကြည့်အောင်ငါဒီ share ဝယ်တော့ကနော်ပတ်စံတစ်လောက်နဲ့ဝယ်ထားတာအဲ့ဒါကိုမကြည့်အောင်လက်ရှိသူ့ share တွေရဲ့ပေါက်စီးအဲ့ဒါကိုကြည့်ရအဲမဟုတ်ဘူးသူကဒီလိုလူသူ share ထည့်ထားတယ်เนาะအဲ့ဒီ share ကိုသူကရောင်းနေဝယ်နေတာမဟုတ် share အယောင်းဝယ်သူလုပ်နေတာမဟုတ်အဲ့ဒီ share ထည့်ထားတယ်ရတဲ့အချိုးမြတ်လေးကိုသူစားတောက်နေတာဆိုရင်တော့အဲ့ဒီ share ကြီးတစ်ခုလုံးအပေါ်မှာထုတ်เสียမလို့ဘူးဝင်နဲ့ဝင်ငွေအပေါ်မှာပဲပူရှံမှဇကတ်ထုတ်ရနောက်တစ်ခုကအချွေးရဲ့ကဏ္ဍကျွန်တော်တို့တစ်ခါတစ်ခါဒီလိုရှိတယ်အချွေးပေးထားတယ်နောက်လူကိုသိန်း100ချီးထားတယ်သိန်း200ချီးထားနော်အကျွေးပေးထားတယ်လောတဲ့ဒီပုဆန်ကိုမှမဟုတ်ဘူးသူ့မှာနော်ဒီတော့အကျွေးယူထားတဲ့သူနော်အကျွေးပေးထားတဲ့သူကဘယ်လိုလုပ်ကြမလဲဒီပုဆန်ကတော့ကိုပုဆန်တော့မှန်တယ်ကိုလက်ထဲမှာမရှိဘူးသူများကြည်တာနော်အဲ့ဒီမှာလဲနှမျိုးရှိတယ်အဲ့ဒီအကျွေးကသူ့စီကရဖို့တေးကြလားနော်တေးကြတယ်ဆိုရင်ကျွန်တော်ဘာလုပ်မလဲအဲ့ဒီအကျွေးအတွက်ပါပေးထားတဲ့အကျွေးအတွက်ပါဇကာတ်ထုတ်နော်နှစ်တိုင်းနှစ်တိုင်းထုတ်သွားလဲဟိုကမရသေးရင်လဲထုတ်သွားလိုက်နော်ဥမာဖြစ်ဒီလိုအချွေဒီအချွေကသူ့ကိုပေးထားတယ်ဒါပေမဲ့မျောလင်းချက်မရှိတော့နော်ကိုကသိန်း100ချီးထားတယ်ဟိုလူကလာပြောတယ်ခင်ဗျားသိန်း100ရေးပါလေအားလုံးကျုပ်မှာဂုံသွားပြီနော်ကျုပ်ပြန်တော့ဆက်မယ်ဒါပေမဲ့လောလောဆယ်တော့ခင်ဗျားမှန်မျောလင်းနဲ့အဲအဲ့ဒီလိုမျောလင်းချက်နေနေတဲ့အချွေအပေါ်မှာတော့ဇကတ်ထုတ်เสียမလို့ဒါပေမဲ့ဒီလိုတော့ရှိတယ်ဟိုပုဂ္ဂိုလ်ကကိုစီကသိန်း100ချီးထားပြီသူ10နှစ်လောက်နေမှအဲ့သိန်း100ကိုလာဆက်လိုက်တယ်ဆိုရင်တော့အဲ့သိန်း100ရောက်လာတဲ့အချိန်10နှစ်စာရဲ့ဇကတ်ထုတ်က10နှစ်စာလုံးရဲ့ဇကတ်ထုတ်ကဒီသာတမိတ်စင်ကြီးနောက်များခင်ဗျာဒီတိုင်းပဲเนาะကျွန်တော်တို့နောက်ပုံစံတစ်ခုကသဘောရေးပုံစံเนาะဒါဒီမတ်အလာလေးတော်တော်များများမေးကြတယ်เนาะအချို့မိတ်ဆွေတွေရှိတယ်အိမ်ပိုင်မရှိသေးဘူးเนาะအိမ်ငားနေရเนาะအိမ်ငားနေရတဲ့အခါကျတော့အိမ်ငားရင်သဘောတင်ရเนาะရန်ကုန်မြို့ပေါ်မှာသဘောတွေကလည်း10သိန်း15သိန်းမဟုတ်တော့ဘူးဆိုရင်သိန်း100တွေ150တွေအလောက်အတိုင်းတားတွေစသဘောတင်နေရဒီလိုသဘောတင်တဲ့သူကသူကသဘောတင်ဖို့အတွက်သိန်း100 150ကြီးပိုင်ဆိုင်ထားတော့အဲ့ဒါကြီးပေါ်မှာဩဇကတ်ထုတ်เสียလို့မလားနော်မစအလာရချိမယ်ဆိုရင်တော့သူဒီသိန်း100 150ပိုင်ဆိုင်တဲ့သူဖြစ်တဲ့အတွက်ဇကတ်ထုတ်ရမယ်အနေအထားမှာရှိသူပြင်မဲ့လည်းပဲသာသနာပညာရှင်တွေကဒီအချက်နဲ့ပတ်သက်ပြီးတော့သုံးသပ်မှုတွေပြုကြနော်ဟဇရတ်မောလာနာခါလစ်ဆိုင်ဖူလ္လာရဟ်မာနီဆိုတဲ့ပုဂ္ဂိုလ်ရှိတယ်ဒီတိုင်းမဲ့မဟ်မူဒူလ်ဖတဝါဆိုတဲ့ကျမ်းရှင်ရှိတယ်သူတို့ကဒီအချက်တွေကိုသူတို့သုံးသပ်ဇဘောနဲ့အိမ်ငားနေတဲ့သူကဘိဂျာရာအိမ်တလုံးမဝင်နိုင်လို့သူဇဘောနဲ့အိမ်ငားနေတာနော်ဒီတော့ဒီဇဘောအပေါ်မှာသာသူဇကတ်ထုတ်ရမယ်ဆိုလို့ရှိရင်နော်သူ့ကိုဒါအိမတမကိုပဲသူ့အတွက်နော်အိမတမကိုသူခက်ခဲသွားလိမ့်နော်သူဒီဟိုအိမ်ပိုင်သမားတက်ဆိုင်သူနှိပ်တယ်လေနော်အိမ်ပိုင်သမားကအိမ်ဝင်နိုင်လို့အိမ်ပေါ်မှာနေနေတာသူကဇကတ်ထုတ်เสียမလို့တော့ဟိုဇဘောသမားကအိမ်ပိုင်မဝင်နိုင်လို့ဇဘောတင်းတင်းပြီးနေနေရတာဒီတော့ဒီဇဘောဒီသူ့ရဲ့မရှိမဖြစ်လိုအပ်တဲ့ဘဝအတွက်လိုအပ်တဲ့ပတ်စံထဲမှာပါသွားပြီအဲ့ဒီအတွက်ကြောင့်မလို့နော်ဒီပညာရှင်တွေကဒီလိုပြန်ပြီးတော့ဖတ်သွားထဲမှာရေးတယ်ဇဘောငွေနဲ့ပတ်သက်ပြီးအိမ်ရှင်ဇဘောယူထားတဲ့အခန်းရှင်လည်းပေးเสียမလို့သလိုနော်ဇဘောပေးထားတဲ့အခန်းငားလည်းပဲဇဘောငွေနဲ့ပတ်သက်ပြီးပေးเสียမလို့ဘူးဆိုပြီးတော့တင်ပြဒီတိုင်းပဲတချို့လူတွေဒီလိုလုပ်ငန်းလုပ်တယ်ဘလို့လုပ်ငန်းလဲဆိုတော့ငားမွေးတယ်နော်ငားမွေးတယ်ငားမွေးတဲ့သူအတွက်လည်းပဲနော်သူ့ရဲ့ငားမွေးတဲ့မြေကြီးအပေါ်မှာလည်းဇကာတ်ပေးစရာမလိုဘူးငားကံအပေါ်မှာလည်းဇကာတ်ပေးစရာမလိုဘူးဘေးအပေါ်မှာသူဇကာတ်ပေးရမလဲအဲ့ဒီကံထဲမှာရှိတဲ့ငားတွေရဲ့တန်ဖိုးအပေါ်မှာသူဇကာတ်ပေးရတနည်းအားဖြင့်သူ့အတွက်ကုံရောင်းကုံဝယ်ပစ္စည်းတွေငားတွေဖြစ်သွားပြီနော်အဲ့ဒီငားတွေအပေါ်မှာဇကာတ်ပေးရဒီမှာလည်းပဲကျွန်တော်တို့သိရမယ်နော်ငားမွေးတဲ့သူဆိုရင်နော်ငားကိုသူဝယ်တော့အကောင်ပေါက်လေးတွေဝယ်ပြီးထားအထည့်ထားတာအခုကံထဲမှာငားကတထောင်လောက်ဖြစ်နေပြီကြီးတာဒီလိုဘေးဈေးအပေါ်တွားရမလဲလက်ရှိကံထဲမှာရှိနေတဲ့အရွယ်အစားရဲ့ဈေးအပေါ်တွား
no tu titi ni weirung azi apo matua ya. Di time me cenderu cecam panisin, cecam panisin ni deh ma pungdan hamiusi. Tapi juga cemui deh, bahatua mui dale cec yang we lubu adua. No cemui deh cec kong linga cawya cene tebi mui thale cec pausali deh. No ari lo ne cec dici lare, tapi dah gue kong ni file lare kau bi cecam nontau yang mulai. No ari ni ne pasan share, tapi juga. แต่ชูกาจารอจ่ําวีดาเนาะจ่ํายางบ่หมูตัวจ่ําผู้อู้ไคเนี่ยอู้ยางผู้ตูจ่ําวีดาทีนี้จ่ํายางบ่จ่ําวีได้ดูဆိုရင်เนาะตุ๊ฉันเนี่ยมาရှိတဲ့จ่ําติอารုံးเนี่ยประมาณอပေါ်มาตูสกัดทุ๊กยะเนาะอู้ยางบ่จ่ําวีได้ดูဆိုရင်เนาะจ่ําก็ตุ๊อั่วสัตตะเป๋ဖြစ်သွားတယ်အတွက်จ่ําပေါ်มาสกัดทุ๊กเสียမလို့ဘူးอู้အပေါ်มาပဲตูสกัดทุ๊กက เนาะဒီတိုင်းမဲ့ကျွန်တော်တို့စက်ယုံတွေလုပ်ငန်းတွေလဲပတ်နေတဲ့သူဆိုင်တွေလဲပတ်နေတဲ့သူတွေမှာဒါတွေရှိတဲ့เนาะစက်ယုံရဲ့ကာဆိုင်ရဲ့ကာเนาะကားတွေအများကြီးရှိတဲ့ဒါဆိုင်မှာသုံးဖို့ကာ၄-၅စီးစေသီးထားတာတဲ့ဒါဆိုင်သုံးကားတွေစက်ယုံသုံးကားအဲ့ဒီကားတွေတစ်စီးအပေါ်မှာမှာစကတ်ပေးစရာမလိုဘူးဘယ်အပေါ်မှာပဲပေးရမလဲအဲ့ဒီလုပ်ငန်းကြီးတစ်ခုလုံးမှာလဲပတ်နေတဲ့ပတ်
mo aisat ti ne chano no kong pi si ri thau ni da no a ri lo sat yong ni atwat do sat yong ye asaw u apaw ma le zakat taw mo ma shi u no di time me sat ti apaw ma le zakat taw mo ma shi u no tu be apaw ma di sat kan ni sha ni de pi si di sat ke win win apaw ma tu zakat pi ya me naw ta ta chak ka tu ye sat yong ma da ri shi nai ne kong chan shi me kong cho shi kong chan shi me kong cho shi a ri kong chan kong cho apaw ma tu zakat pi ya နော်ဒါကတူလောင်ထားတဲ့ပစ္စည်းတွေဖြစ်သွားပြီနော်ကုန်ချမ်းတွေကုန်ချိုးတွေအဲ့ဒီတူလောင်ထားတဲ့ပစ္စည်းတွေအပေါ်မှာဇကာတ်ပေးရနော်ဥမာဒီတိုင်းပဲကျွန်တော်တို့ဥမာဖြစ်တချို့ဆက်ချုပ်ဆိုင်ရှိတယ်နော်ဆက်ချုပ်ဆိုင်မှာသူ့မှာတလောက်ပစ္စည်းတွေအများကြီးတောင်းထားတယ်အချီလုံးတွေလည်းတပုံကြီးနော်အဲပိဿတွေလည်းတပုံကြီးတောင်းထားတယ်ဒါတော့သူဒီအဲ့ဒီတောင်းထားတဲ့ပစ္စည်းပေါ်မှာလည်းပဲသူဇကာတ်ထုတ်ရနော်ဒီဆက်ချုပ်ချင်းကနေရတဲ့ဝင်ငွေကတပိုင်းတောင်းထားတဲ့ပစ္စည်းကတပိုင်းတောင်းထားတဲ့ပစ္စည်းအပေါ်မှာလည်းပဲသူဇကာတ်ထုတ်ကဆက်ပြီးတော့เนาะကျွန်တော်တို့ဥမာအဖြစ်နွားမွေးတဲ့သူနွားမွေးတဲ့သူကနွားအကောင်လိုက်ရောင်းဝယ်နေတာမဟုတ်ဘူးဆိုလို့ရှင်เนาะ तू ကဥမာအဖြစ်နွားအကောင်လိုက်ရောင်းဝယ်နေတယ်ဆိုရင်နွားကြီးရဲ့တန်ဖိုးအပေါ်မှာဇကာတ်ထုတ်ကเนาะဒါလေးပဲကျွန်တော်နွားကလောက်တည်းရဲ့ဇကာတ်ကြံတဲ့အရှာလာမနဲ့ပြန်ကြရင်နည်းနည်းပြောပြเนาะအကယ်၍ तू ကနွားမွေးတာနွားအကောင်လိုက်ရောင်းနေတာမဟုတ်နွားကနေနို့ညှစ်ပြီးနို့ရောင်းနေတာဆိုလို့ရှင် तू ရဲ့အဲ့ဒီနို့ရဲ့အရောင်းဝယ်ကရတဲ့ဝင်ဝင်အပေါ်မှာပဲ तू ဇကာတ်ထုတ်ရမယ်နွားအပေါ်မှာချမ်းအပေါ်မှာ तू ဇကာတ်ပေးကြမလို့ဒီတိုင်းပဲဒီပစ္စည်းတွေအပေါ်မှာကျွန်တော်တို့ဇကာတ်တွက်တဲ့အခါမှာတွက်ချက်စရာမလို့တခုကပါလေကျွန်တော်တို့နေနေတဲ့အိမ်နော်အိမ်ဘလောက်ပဲကောင်းကောင်းအဲ့ဒီအပေါ်မှာဇကာတ်မလို့ဒီတိုင်းပဲလူတယောက်မှအိမ်သုံးလေးအိမ်ရှိတယ်အဲ့ဒီအိမ်တွေလည်းပဲသူဘာဖို့အတွက်ဝယ်ထားတာလဲနေဖို့ဝယ်ထားတာနော်အဲ့ဒီမှာလည်းပဲသူဇကာတ်ပေးကြမလို့ဒီတိုင်းပဲလူတယောက်မှခြံကြီးပဲ၁၀ခြံရှိတယ်အဲ့ဒီခြံတွေဘာအတွက်ဝယ်ထားတာလဲနော်သူအသုံးပြုဖို့အသုံးချဖို့လိုအပ်လို့ဝယ်ထားတာသူ့ရဲ့ပစ္စည်းပစ္စယတွေတိမ့်မယ်ထားမယ်အဲ့ဒီလိုဆိုရင်လည်းပဲအဲ့ဒီမှာဇကာတ်ပေးကြမလို့ကျွန်တော်မနေ့ကတင်ပြခဲ့သလိုအယောင်ဝယ်လုံးမယ်ဆိုတဲ့နေရက်နဲ့ဝယ်မှအဲ့ဒီအပေါ်မှာပဲဇကာတ်ပေးရဒီတိုင်းပဲကျွန်တော်တို့နော်နော်အင်ဂျီတွေအတုံးဆောင်နေပစ္စည်းတွေနော်ဘလောက်ပဲတန်ဖိုးရှိတာကြီးတာတွေရှိပါသေးအဲ့ဒီအပေါ်မှာဇကာတ်ပေးလူတယောက်စီမှာ၁၀သိန်းတန်တန်တဲ့အင်ဂျီအထက်တရာရှိရင်လည်းပဲအင်ဂျီအပေါ်မှာဇကာတ်ပေးကြမလို့ဘာကြောင့်လဲဒါဒီသူ့ရဲ့ဝိပုရဲ့လိုအပ်ချက်အဖြစ်နဲ့သူဝယ်ထားတာဒီတိုင်းပဲအိမ်သုံးပစ္စည်းတွေဘလောက်ပဲတန်ဖိုးကြီးတာတွေရှိနေပါသေးနော်ကျွန်တော်တို့အဲ့ဒီအပေါ်မှာဇကာတ်ပေးကြမလို့အဲ့ခုမှဒီလိုရှိတယ်ဥမာကြီးအိမ်မှာဘီရိုနှလုံးရှိတယ်နော်တလုံးတန်ဖိုးလည်းမသိဘူးနော်တလုံးကတော့ကိုသုံးနေတယ်နောက်တလုံးကဒီတိုင်းအပူထားတာပါမှလို့လေမလို့အပ်ဘူးသူကတိတ္တအပူကြီးဖြစ်နေတယ်နော်အဲ့ဒီလိုဆိုရင်လည်းအဲ့ဒါကူမှကျွန်တော်တို့ကိုဘယ်မှာတွတ်ရမှာလဲစတ်တကာရေးဖေသစ်မှာပဲထည့်တွတ်ရမယ်ဇကာတ်မှာထည့်တွတ်စရာမလို့နော်စတ်တကာရေးဖေသစ်ကြရင်တော့အဲ့ဒါတွေကိုကိုယ့်ရဲ့ပိုင်ဆိုင်မှုရဲ့အပူအဖြစ်နဲ့တည့်တွတ်ရဇကာတ်မှာကျတော့အဲ့ဒီအပူတွေလည်းဥမာပြည့်ဓာန်အိုးကြီးတွေအိမ်မှာ၄၅လုံးရှိတယ်လိုတာကတလုံးတော့ပဲလိုတာအဲ့ဒီ၄၅လုံးတွေလည်းအပူပစ္စည်းစင်းနဲ့မှထည့်တွတ်စရာမလို့ဒီတိုင်းမဲ့ကားတွေ၄၅သီးရှိနေတယ်တရက်ကိုတလဲတလဲသီးဒီနေ့ဒီကားစီးရင်မရပြန်ကိုကားစီးတယ်နော်တို့ပေမဲ့စီးဖို့ပဲဝယ်ထားတာအဲ့ဒီကားတွေအပေါ်မှာလည်းဇကာတ်ထည့်တွတ်စရာမလို့ဒီတိုင်းမဲ့ကျွန်တော်တို့အိမ်တွေမှာရှိတယ်နော်အိမ်ရဲ့ဖာနီချာတွေနော်ဘလောက်ပဲတန်မှုကြီးကြီးဖာနီချာတွေရှိအဲ့ဒီဖာနီချာတွေအပေါ်မှာလည်းဇကာတ်ကျွန်တော်တို့ထည့်ပြီးတော့တွတ်စရာမလို့အပ်ဘူးဒီတိုင်းမဲ့အိမ်မှာနော်ကျွန်တော်တို့စာအုပ်တွေရှိတယ်နော်တချို့ခေပင်နာတက်တွေဖြစ်ရင်လည်းဖြစ်မလို့စင်းတဲ့မော်ရီဆာတွေဖြစ်မယ်နော်စာအုပ်တွေဝယ်ထားတဲ့စာအုပ်ကသိန်း100ဘူးလောက်ရှိတယ်အ
Alon Pabu Wetara, Yambu Wetara Mo, nor Ariro Arisauti, or Malezakato Siamalu, nor D. Dime Ima Shide, Chomia Yeranari, Arirema Shuima Pau, Wima Pau, nor Chomia Sagini, nor Baramiari, Nilari, Aripo Malezakato Siamalu out. Dimatu made it as a Shuipu Mao Zakato Kamala, nor Shuipu Sura, nor Bagu for a Platinum Gukore Lupiore. No, Arauro, Dima Shuipu, Amanagero Platinum, Platinum upon Male Zakato Siamalu, no Shuima Be Zakato Ga. Edobe Machanuru Dilulu, Tuga Chamia Yeranari, Saini Nilari, Bramiari, Platinum Nigo, Waitara, to Wipu Waitara, Maho, to Arago, a young way, Lubu Waitara, so you know, no Arilua, Ari Pisiri, Pamana, Alunga, Pamana, Poma, to Zakato Ga. Emma Bukuima could deluve Tintara, Wibu Waitara, Arilu, so you know, Ari Apoma, Zakato Siamalu Bau, Inshallah, Chanomana Panjai, no Zakatu, Beniari, Matonsu, Gwenshide, Zakatu, Badurigo, Pilu Yare, Badurigo, Pilu Mayau, Zakat Pijin, a Sikanjat in Epatabiro, Salabiro, Timbiado Abame, Alashimet, the King Chanuru Alungu, Timbiava Chalamia, Lina, and Netofik Chimet of Mubati, Amin, Wahakirutawa. سبحان ربي الأعلى الوهاب اللهم صل على سيدنا محمد وعلى آل سيدنا محمد وبارك وسلم ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار اللهم إنا نسألك رضاك والجنة ونعوذ بك من سخطك والنار اللهم إنا نسألك العافية ودوام العافية